မင်္ဂလာပါရှင်ဘုရားသခင်နေနေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုခွန်အားဖြစ်စေသောဝိညာဉ်အဟာရအစီအစဉ်မှကြိုဆိုပါရစေ။ဩဂုတ်လ28ရက်နေ့ပရောဖက်ယေရှုဆိုတဲ့ကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုတူတကွဆင်ခြင်ကြပါစို့။မောရှေကသူ့လူမျိုးပရောဖက်တစ်ပါးပေါ်ထွန်းလာမယ့်အကြောင်းကိုတရားဟောရာကျမ်းခန်းကြီး18ငယ်15ကနေ18မှာပြောဆိုခဲ့တဲ့အတိုင်းပဲအချိန်ရှိတဲ့အခါမှာယေရှုကအမှန်တကယ်ပဲပေါ်ထွန်းလာခဲ့ပါတယ်ယေရှုဟာနာအီနာမြို့မှာမှုဆိုးမရဲ့သားကိုအသက်ပြန်ရှင်စေတဲ့အခါမှာလူထုပရိသတ်ကငါတို့အထက်ကအလွန်ကြီးမြတ်တဲ့ပရောဖက်တစ်ပါးပေါ်ထွန်းလာပြီဆိုပြီးတော့မှတ်ချက်ပြုကြပါတယ်အဲ့ဒီအကြောင်းကိုရှင်လူကာခန်းကြီး9ငယ်16မှာတွေ့ရပါတယ်ယေရှုကရှမာရိမိမရဲ့နောက်ကျောင်းအစုံကိုပြောဆိုတဲ့အခါမှာအဲ့ဒီမိမကကိုရောဟာပရောဖက်တစ်ပါးဖြစ်မှန်းရှိမိပါတယ်ဆိုပြီးတော့ဝန်ခံတဲ့အကြောင်းကိုလည်းရှင်ယောဟန်ခန်းကြီး၄အငယ်19မှာတွေ့ရပါတယ်။တခါရှင်ယောဟန်ခန်းကြီး9အငယ်19မှာမျက်စိပြောင်းမြင်တဲ့သူတစ်ယောက်ကလည်းပရောဖက်တစ်ပါးကသူ့ကိုကြမ်းမာစေတယ်ဆိုပြီးတော့ပြောဆိုခဲ့တာကိုတွေ့ရပါတယ်။အဲ့ဒီလိုပဲပေတရုကလည်းနာဇရက်မြို့သားယေရှုဟာမောရှေပြောထားတဲ့ပရောဖက်ဖြစ်တယ်ဆိုပြီးတော့ဟောပြောခဲ့တဲ့အကြောင်းကိုတမန်တော်ခန်းကြီး3ငယ်22ကနေ24မှာဖော်ပြထားပါတယ်။အဲ့လိုနဲ့သူတို့ဟာယေရှုရဲ့ပဂတိအဖြစ်အမှန်ကိုမသိသေးဘဲနဲ့ပရောဖက်တစ်ပါးအဖြစ်ပဲသိထားကြပါတယ်။ယေရှုဟာပရောဖက်တစ်ပါးဖြစ်ကြောင်းမှန်ကန်ပါတယ်။ဒါပေမဲ့လည်းသူဟာဓမ္မဟောင်းခေတ်ကတန်မှန်ပရောဖက်တပါးလို့မဟုတ်ပဲနဲ့ပရောဖက်တွေရဲ့ပရောဖက်ဖြစ်ပါတယ်ဓမ္မဟောင်းခေတ်ပရောဖက်တွေကဘုရားသခင်စီကနေပြီးတော့ဗျာဒိတ်ရတယ်အဲ့ဒီရပြီးသားဗျာဒိတ်ကိုလူထုတွေကပြန်ပြောပြခြင်းပဲဖြစ်ပါတယ်ယေရှုကတော့ဘုရားသခင်စီကတန်မှန်ဗျာဒိတ်ရခြင်းမဟုတ်ပဲနဲ့အဲ့ဒီပရောဖက်တွေရတဲ့ဗျာဒိတ်ဟာယေရှုကိုယ်တိုင်စီကနေစင်တက်လာခြင်းပဲဖြစ်ပါတယ်။ဒါကြောင့်ပရောဖက်တွေကထာဝရဘုရားမိန့်တော်မူသည်ကဆိုပြီးတော့ပြောနေတဲ့အချိန်မှာယေရှုကတော့ငါအမှန်ကန်ဆိုသည်ကဆိုပြီးတော့ပြောတဲ့အကြောင်းကိုရှင်မသက်ခန်းကြီးကငယ်20နှစ်မှာတွေ့ရပါတယ်။ဓမ္မဟောင်းခေတ်မှာဘုရားသခင်ရဲ့စကားဟာပရောဖက်တွေကနေတဆင့်စင်တက်လာခဲ့ပေမဲ့လည်းဓမ္မသစ်ခေတ်မှာတော့ယေရှုပြောသမျှဟာဘုရားသခင်ရဲ့စကားဖြစ်တဲ့အကြောင်းကိုရှင်ယောဟန်ခန်းကြီး1ငယ်1ရှင်ယောဟန်ခန်းကြီး14ငယ်9နဲ့ဟေဘရဲခန်းကြီး1ငယ်1ကနေ2မှာဖော်ပြထားတာကိုတွေ့ရပါတယ်။ဒါကြောင့်မလို့ယေရှုပေါ်မှာကျေးဇူးတော်ချီးမွမ်းဖို့မမေ့ကြဖို့ဆင်ခြင်ကြပါစို့။ညမဟောင်းခေပရောဖက်တူရဲ့ပြောသမျှစကားတွေဟာတကယ်ဖြစ်လာခဲ့တယ်ဆိုလို့ရှိရင်ယေရှုရဲ့စကားတွေကိုဘာကြောင့်တန်တရားရှိကြတယ်လဲယေရှုပြောသမျှတကယ်ဖြစ်လာတယ်ဆိုလို့ရှိရင်ဘာကြောင့်မယုံဘဲရှိကြပါသလဲဘုရားသခင်ရဲ့လူတွေကပရောဖက်တွေကိုအလင်းအမြတ်ထားတယ်ဆိုလို့ရှိရင်အကြီးမြတ်ဆုံးနဲ့နောက်ဆုံးပရောဖက်ဖြစ်တဲ့ယေရှုကိုဘာကြောင့်မထီမဲ့မြင်ပြည်တည်ကြပါသလဲအမြဲဥထိတ်ထားရမှာပဲမဟုတ်ဘူးလားအဲ့ဒီပရောဖက်ကနောက်တစ်ဖန်ပြန်ကြွလာအောင်မယ်လို့လည်းဂတိပေးထားပါတယ်ပြောတဲ့အတိုင်းလည်းတကယ်ပြန်ကြွလာမှာဖြစ်ပါတယ်။ဒါကြောင့်အသင်းစောင့်ကြိုကြပါစို့။ကျမ်းနာဆင်ခြင်ခဲ့သူအားလုံးပေါ်ဘုရားသခင်အသက်တဖန်ကောင်းချီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။